အားလုံးမင်္ဂလာပါဒီတစ်ခါကျွန်တော်ပြန်လဲမျှဝေပေးမှာကတော့ထိုင်ဖန်နဲ့သုံးတဲ့ညီကိုတွေကိုယ့်ရဲ့ဘန်ကောက်တဲ့သို့မဟုတ်သူများဘန်ကောက်တဲ့ပဲဖြစ်ပေါ့နော်ဒီထိုင်ဖန်နဲ့သုံးတဲ့ဆိုရင်ပတ်စံပြန်ပြီးတော့ထဲနဲ့နီးလေးဖြစ်ပါတယ်ဘန်ကတ်လည်းမလို့ဘန်လဲသွားစရာမလိုပဲနဲ့ထိုင်ဖန်နဲ့ရဲ့ဘန်ATM ပေါ့နော်ပတ်စံထဲနဲ့ပုံးမှာသွားပြီးတော့ကိုတိုင်းထဲနဲ့နီးလေးဖြစ်ပါတယ်ဒီနည်းလေးရဆိုလို့ဆိုရင်เนาะကျွန်တော်အစအဆုံးဒီမှာကျွန်တော်ဆင်းပြပေးမှာဖြစ်ပါတယ်ဘယ်လိုထည့်ရလဲဆိုတာเนาะကျွန်တော်ရဲ့ YouTube comment ထဲမှာဆိုလို့ဆိုရင်လည်းလာပြီးတော့တောင်းဆိုထားတယ်ပေါ့เนาะဒီနည်းလေးကိုတင်ပေးပါเนาะကျွန်တော်မှလည်းအလုံးများနေတဲ့ကြောင့်မို့ကျွန်တော်လည်းတင်ပေးဖို့အချိန်မရတဲ့ကြောင့်မို့မတင်ပြတာကျွန်တော်တောင်းမှပါတယ်เนาะဒီတစ်ခေါက်မှာတော့ကျွန်တော်ဒီထိုင်ဖာနဲ့ပတ်သက်တဲ့ဒီငွေထဲနဲ့နည်းလေးကိုပဲကျွန်တော်တင်ပေးမှာဖြစ်ပါတယ်เนาะနောက်တစ်ခေါက်ကြာမှာကစီကွန်ဒီပန်သွားကြမလို့ပဲပေါ့နော်ဒီလိုမျိုးကစီကောမှာထဲနဲ့ပတ်စံထဲနဲ့နီးလေးကိုလည်းကျွန်တော်ထပ်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်နော်ကဲကျွန်တော်တင်ပေးတဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကိုsubscribe လေးနှိပ်ပေးပါလို့เนาะကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်ဘယ်လိုလုပ်ရမလဲဆိုတာတော့เนาะကျွန်တော်အစားအဆုံးပြသွားပေးမှာဖြစ်ပါတယ်เนาะကျွန်တော်ပြပြီးတဲ့ဥစ္စာမှာတကယ်လို့မရှင်းတာစီလို့ဆိုရင်လည်းကျွန်တော်ရဲ့ YouTube ဒီဗီဒီယိုရဲ့အောက်မှာလာပြီးတော့စာရေးပြီးတော့မေးလို့ရပါတယ်เนาะဒါပေမဲ့ဒီညီကိုတာတော့မေးတာတော့အများကြီးပေါ့เนาะတင်ခိုင်းတဲ့နီးတွေကတော့အများကြီးပဲဒါပေမဲ့ကျွန်တော်ကအချိန်များလို့ဒီရတဲ့ချိန်လေးမှာဒီလွယ်လွယ်ကူကူလေးပေါ့เนาะတူတူလေးနဲ့ဒီဗီဒီယိုတူတူလေးနဲ့ဒီနားလဲအောင်ပေါ့เนาะကျွန်တော်လုပ်ပြီးတော့တင်ထားပေးတာဖြစ်ပါတယ်เนาะတကယ်လို့ကျွန်တော်တင်တာမချင်းလို့ဆိုရင်လည်းလာပြီးတော့မေးလို့ရပါတယ်เนาะကျွန်တော်ပြန်ပြီးတော့ဖြေပေးမှာပါเนาะကျွန်တော်အားလတဲ့ချိန်လေးမှာကဲစလိုက်ကြအောင်เนาะအရင်ဆုံးကျွန်တော်တို့ဒီထိုင်ပါနဲ့ပတ်စံထဲလို့ရတဲ့ပုံးစီကိုအရင်ဆုံးသွားမယ်เนาะဒီနယ်ဒီမှာတော့တနေရာနဲ့မတူဘူးเนาะဒီလိုဗန်ပုံးတွေထားတဲ့နေရာမှာဒီလိုတိုးတွေထားတဲ့နေရာပေါ့เนาะတချို့နေရာတွေမှာဆိုလို့ရှိရင်ဒီလိုတိုးတွေအများကြီးထားတဲ့နေရာစီတာပေါ့เนาะဒီလိုပုံးတွေကိုเนาะပုံးစုံပေါ့เนาะကစီကွန်ပုံးတွေထိုင်ပါနဲ့ပုံးတွေအများကြီးစီတာတဲ့နေရာစီတယ်တချို့နေရာမှာကျတော့ဒီထိုင်ပါနဲ့ပုံးတတ်ထားတဲ့နေရာစီတယ်နေရာတွေကမတူကြဘူးပေါ့เนาะအဲ့ဒီမှာကိုကနေပြီးတော့ကြည့်ရမယ်เนาะဒီပတ်စံထဲလို့ရတဲ့ပုံဒီခရမ်းရောင်ပေါ့เนาะခရမ်းရောင်ပုံဆိုရင်ကျွန်တော်တို့အင်္ဂလိပ်လိုဆိုရင်သူက up cb ပုံလို့သူရေးတာเนาะ up cb တော့ခေါ်တယ်ဒီချမ်းလို့ဆိုလို့ဆိုရင်တော့ထိုင်ဖာနေပေါ့เนาะခရမ်းရောင်ပုံကိုကကြည့်ရမယ်เนาะဒီပုံမှာပတ်စံထဲလို့ရတဲ့ပုံဟုတ်လားမဟုတ်လားဆိုတော့ကိုအရင်ကြည့်ရမယ်เนาะပတ်စံထဲလို့ရတဲ့ပုံဆိုလို့ဆိုရင်ဒီလိုမျိုးပုံလေးဖြစ်ရမယ်เนาะဒီလိုမျိုးဒီဘန်ပုံးမှာပေါ့နော်ပတ်စံထဲလို့ရတဲ့ပေါက်လေးပါတယ်ပေါ့နော်ဒီလိုမျိုးပုံးမှာဒါပတ်စံထဲလို့ရတဲ့ပုံးပေါ့နော်ဒါဒီလိုပုံးကိုအရင်ကြည့်ရမှာနော်โอเคเนาะဒီလိုမျိုးဒီလိုပုံးကိုတွေ့ရပြီဆိုလို့ရှိရင်ကျွန်တော်တို့ပါရင်လောက်ရမယ်ဆိုရင်เนาะကျွန်တော်ပြပြီเนาะအခုကျွန်တော်ဝိုင်းပြတဲ့နဲ့ဒီအောက်ဆုံးကခလုတ်နေရလေးကိုအရင်နှိပ်မယ်เนาะခလုတ်လေးကိုအရင်နှိပ်မယ်เนาะပြီးလို့ရှိရင်ဒီကျွန်တော်အခုထပ်ပြတာနဲ့ဒီအပုံရဲ့အပေါ်ဆုံးကခလုတ်တစ်ခါထပ်ပြီးတော့နိုင်မှာเนาะဖာငွန်လို့သူကရေးထားတယ်เนาะဒီနေရာမှာသူကထိုင်းစာလိုပဲကျွန်တော်ပြထားတာပေါ့เนาะဒါပေမဲ့ဘာမှမဟုတ်နဲ့เนาะကျွန်တော်ပြတာနဲ့ပုံစံတိုင်းပဲလောက်ရမယ်ဆိုရင်တော့ဘာမှအခက်အခဲမရှိဘူးเนาะဒီအခုကျွန်တော်ပေါ်မှာဝိုင်းပြတဲ့နဲ့နေရာမှာတစ်ချက်ထပ်နှိပ်လိုက်မှာเนาะနှိပ်ပွားဆိုလို့ရှိရင်ဒီလိုတစ်ခါထပ်ပေါ်လာမှာเนาะပေါ်လာလို့ရှိရင်တစ်ခါထပ်ပြီးတော့ဒီအပေါ်ဆုံးကစာတန်းနဲ့တက်ခလုံးနေရာကိုတစ်ခါထပ်ပြီးတော့နှိပ်မယ်เนาะအဲ့လိုနှိပ်လိုက်ပြီဆိုလို့ရှိရင်เนาะအခုပုံစံအတိုင်းသူကပေါ်လာမှာเนาะပေါ်လာလို့ရှိရင်ဒါကဘာလောက်ခိုင်းလဲဆိုတော့ဒီလိုနေရာမှာကိုယ့်ရဲ့ဘာနံပါတ်ကိုသူရိုက်ခိုင်းတာဖြစ်ပါတယ်เนาะအဲ့ဒီဘာနံပါတ်ကဘယ်ဘာနံပါတ်လဲဆိုတော့ဒီဘန်စာအုပ်ပေါ့เนาะခရမ်းရောင်ဘန်စာအုပ်ရဲ့ထဲမှာစီတဲ့နံပါတ်ပေါ့เนาะအဲ့ဒီနံပါတ်ကိုကျွန်တော်တို့နှိပ်ထည့်ရမှာဖြစ်တယ်เนาะဒီဘန်စာအုပ်ရဲ့နံပါတ်ပေါ့เนาะဒီနံပါတ်ကိုမှန်မှန်ကန်ကန်နှိပ်ထည့်ရမှာဖြစ်ပါတယ်เนาะတကယ်လို့နံပါတ်တွေဘာတွေမှားလို့ဆိုရင်သူများရဲ့ဘန်ထဲဝင်တာမျိုးလို့ပေါ့เนาะကိုနောက်ပြီးတော့
ဒီပတ်စံထဲလုံးမရတာမျိုးလို့ဒီဖြစ်တတ်တယ်နော်ဒါကြောင့်မို့ကိုဘန်တဲ့ကိုဒီဘန်ကိုရဲ့ဘန်စားအုပ်ရဲ့နံပါတ်ကိုနှိပ်မယ်ဆိုလို့ရှိရင်ကိုတည်တည်ချာကြည့်ပေးရမယ်နော်နံပါတ်ကိုမှန်လားမမှန်လားတေချာစစ်ဆေးပေးပါနော်စစ်ဆေးပြီးတော့မှန်ကန်ပြီဆိုလို့ရှိရင်ဒီအောက်မှာကျွန်တော်ဝိုင်းပြထားတဲ့ถูกต้องဆိုတဲ့ဒီရှမ်းလို့ရေးထားတဲ့နေရာပေါ့နော်ဒီစာလုံးနဲ့တဲ့နဲ့ခလုတ်ပေါ့နော်ဒါနှိပ်ရမှာဖြစ်တယ်နော်အဲ့ဒီခလုတ်လေးကိုတစ်ချက်နှိပ်လိုက်နော်ပြီးလို့ရှိရင်ဒီလိုမျိုးကိုယ့်ရဲ့နာမည်နဲ့ကိုယ့်ရဲ့ဘန်နံပါတ်ပေါ်လာမှာเนาะဒီလိုမျိုးပုံစံလေးပေါ်လာမှာအဲ့ခါကျအောင်ဆိုရင်ကိုယ်နာမည်ပြန်ပြီးတော့စစ်ဆေးเนาะကိုယ့်ရဲ့ဘန်နံပါတ်မှန်ကန်လားကိုယ့်ရဲ့ဒီဘန်စာအုပ်တွေကနာမည်မှန်ကန်လားဆိုတာကိုကြည့်ပေးရမှာเนาะကြည့်ပြီးတော့မှန်ကန်တယ်ဆိုလို့ရှိရင်ဒီနေရာမှာခဏသူအာဝနေပြီးတော့ဖုံးလေးပွင့်လာတာပြရင်ကိုပတ်စံထည့်ပေးရမှာဖြစ်တယ်เนาะပြီးရင်ဒီလိုဖုံးဖွင့်တာတဲ့နေရာမှာပွင့်လာပြီဆိုလို့ရှိရင်ကိုပတ်စံထဲမှာเนาะပတ်စံထဲနဲ့အချိန်မှာဆိုလို့ရှိရင်ကိုတတိထားမှာကကိုရဲ့ပတ်စံမှာကလစ်တွေနဲ့ညှပ်ပြီးတော့ပါလာတာတရေကွင်းတွေပါလာလားမျိုးလို့เนาะပတ်စံခောက်နေတာမျိုးလို့ဆိုလို့ရှိရင်เนาะထဲလို့မရအောင်เนาะသူလက်မခံအောင်เนาะဒါကြောင့်မို့ပတ်စံကိုတေချာစစ်ဆေးပြီးတော့မှပေါ့เนาะကောင်းကောင်းမွန်မွန်လုပ်ပြီးတော့မှဒီထဲမှာထည့်လိုက်မယ်เนาะပတ်စံထည့်ပြီးတာနဲ့ဒီအဖုံးကတူတူအော်တိုပြန်ပြီးတော့ပိတ်သွားမှာเนาะပိတ်သွားနဲ့ချိန်ကြလို့ဆိုရင်ကိုခဏစောက်ရမှာเนาะအဖုံးပိတ်ပြီးလို့ဆိုရင်တော့เนาะဒီလိုလေးပေါ်မှာဒါကတော့သူပတ်စံကြီးတယ်ပေါ့เนาะကိုရဲ့ပတ်စံဘယ်လောက်စီလဲပေါ့เนาะ1000တန်ဘယ်လောက်စီလဲ900တန်ဘယ်လောက်စီလဲ100တန်ဘယ်လောက်စီလဲဆိုတဲ့ဥစ္စာကိုသူကနေပြီးတော့ဒီလိုမျိုးရည်နေမှာเนาะပတ်စံရည်နေမှာဒီလိုလေးပေါ်ပြီးတော့ပေါ့เนาะရည်နေချိန်မှာဆိုလို့ဆိုရင်ကိုခဏလေးစောက်ပေးရမှာเนาะချက်လေးပတ်စံရည်လို့ပြီးသွားပြီဆိုလို့ဆိုရင်အခုပေါ့နော်ဒီမှာသူကထဲလို့ရတာဆိုလို့ဆိုရင်100တန်ထဲလို့ရတယ်900တန်ထဲရတယ်1000တန်ထဲလို့ရတာပေါ့နော်ဒါပဲထဲလို့ရတယ်20တန်နေထဲမရဘူး50တန်နေထဲလို့မရဘူးပေါ့နော်သူရဲ့ပုံမှာအခုဒီမှာကျွန်တော်ထဲလိုက်နောက်စားဆိုရင်သူပြတာပေါ့နော်ဒီမှာ100တန်ဆိုရင်အရွက်20ပါတယ်900တန်ဆိုရင်1ရွက်ပေါ့နော်1000တန်ဆိုရင်73ရွက်အကလုံးပေါင်း15000နဲ့900ဆိုပြီးတော့သူပြမယ်နော်ဒီနေရာလေးမှာတခုလောက်သတိပေးချင်တာကတော့เนาะတခါကျရင်ကျွန်တော်တို့ဒီလိုမျိုးပတ်စံထည့်ပြီးတော့ရည်နေတဲ့ချိန်မှာပေါ့เนาะပုံထဲမှာရည်နေချိန်မှာတချို့ပတ်စံတွေကဒီအပေါက်ပြဲတာလို့เนาะပြဲနေတာလို့ဆိုရင် तू ကလက်မခံဘူးဆိုလို့ဆိုရင်ခဏကျွန်တော်တို့ပတ်စံထည့်နေတဲ့ချိန်မှာပေါ့เนาะ तू ဖုံးဒီအောက်ကပတ်စံထည့်နေအပေါက်မှာပြန်ပြီးတော့အဖုံးဖွင့်လာမှာเนาะဖွင့်လာပြီလို့ဆိုရင်3မြားနဲ့ပတ်စံအောင် तू ကပြန်ယူခိုင်းမှာเนาะအဲ့ချိန်မှာဆိုလို့ဆိုရင်အဖုံးဖွင့်လာလို့ဆိုရင်ကိုပတ်စံအောင်ပြန်ပြီးတော့ယူလိုက်เนาะယူလို့ဆိုရင်တူအော်တိုပြန်ပြီးတော့ပိတ်သွားမယ်เนาะဒါကတော့ကျွန်တော်အပိုဖြစ်သတိပေးတာပေါ့เนาะမဖြစ်တော့မဖြစ်လို့ပေါ့เนาะပတ်စံနေပါဒီကောင်းတယ်ဆိုရင်တော့မဖြစ်လို့ပေါ့เนาะပတ်စံနေတကယ်လို့စုပ်ပြဲလာလို့ဘာလို့ဆိုလို့ဆိုရင်တော့ဖြစ်တတ်တယ်เนาะဖုံးဖွင့်လာလို့ဆိုရင်အဲ့ဒီပတ်စံကိုပြန်တင်လိုက်เนาะထဲလို့မရဘူးပြီးလို့ဆိုရင်တူအဖုံးပြန်ပိတ်ပြီးတော့ဒီလိုမျိုးလေးသူပြန်ပေါ်လာမယ်เนาะဒီလိုမျိုးလေးပြန်ပေါ်လာလို့ဆိုရင်အခုကျွန်တော်ဝိုင်းပြထားတဲ့ဒီစာတန်းရဲ့တတဲခလုတ်ကိုထပ်ပြီးတော့နှိပ်လိုက်မယ်เนาะနှိပ်လို့ပြီးသွားပြီဆိုလို့ဆိုရင်ဒီလိုမျိုးထပ်ပြီးတော့ပေါ်လာမယ်เนาะဒီလိုမျိုးထပ်ပေါ်လာလို့ဆိုရင်သူကကိုယ့်ရဲ့ဘန်ဂျီကိုပေါ့เนาะဒီကိုယ့်ရဲ့နံပါတ်ကိုတေးကြလားလို့ဆိုပြီးတော့မေးတာเนาะတကယ်လို့တေးကြတယ်ဆိုရင်စစ်ဆေးသွားပြီဆိုလို့ဆိုရင်အခုကျွန်တော်ဝိုင်းပြထားတဲ့စာတန်းရဲ့တတဲခလုတ်ကိုထပ်ပြီးတော့နှိပ်မယ်เนาะနှိပ်ဝိုင်းဆိုလို့ဆိုရင်ဒီလိုမျိုးနိုင်ပုံစံလေးပေါ်ပြီးတော့ခဏစားရမယ်เนาะသူပတ်စံရည်ပြီးတော့ပြန်တိုင်နေတာပေါ့เนาะဒီလိုလေးပေါ်လို့ဆိုရင်ခဏလေးစားပေးပါเนาะခဏလေးစောက်ပြီးတာနဲ့ဒီလိုမျိုးလေးเนาะဘန်စလစ်ထွက်လာမယ်เนาะဒီဘန်စလစ်တမှာပါမယ်ဆိုရင်ကိုပတ်စံထည့်လိုက်တာ100တန်ဘလောက်1000တန်ဘလောက်9တန်ဘလောက်ဆိုပြီးတော့သူပြပြီးတော့ဒီဘန်စလစ်ထဲမှာအကုန်လုံးသူပြမယ်เนาะအဲ့ကကြရင်ဒီဘန်စလစ်လေးကိုထုတ်ပြီးလို့ဆိုရင်ဒါအခုကျွန်တော်တို့ကိုရဲ့ဘန်ထဲကိုထိုင်ဘန်နဲ့ဘန်ထဲကိုပတ်စံထဲနဲ့နီးလေးကအောင်မြင်ပြီးဆုံးသွားပါပြီခင်ဗျာเนาะဒီလောက်ပဲဘာမှမခတ်ပါဘူးเนาะကျွန်တော်ပြောနေတာတော့မှခတ်နေအောင်မယ်เนาะကိုတိုင်းသွားလုပ်ကြည့်မယ်ဆိုရင်ဒီလောက်လည်းမခတ်ခဲဘူးเนาะကဲကျွန်တော်တင်ပေးတဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ like လုံးနဲ့ညီကိုတွေအားလုံးဆွေးနွေးချမ်းမြေ့ကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပေးလိုက်ပါတယ်เนาะအားလုံးတတာ